2019년에ကုနေအတွင်းမှာနိုင်ငံမှာသွေးနှံတုပ်ကွေးယောဂါကယောဂအသင်းဖြစ်ပွားနေတာကြောင့်ARV တိုင်းဒေသကြီးအတွင်းမှာလည်းဧပြီလကစတင်ပြီးချင်းရီကဝန်နေနေရီပြုလုပ်ခဲ့ကြပါတယ်။နှလုံးဆက်နှစ်ခုနှစ်အတွင်းမှာတော့သွေးနှံတုပ်ကွေးယောဂါဖြစ်ပွားသူကထောင်ချောက်အကျော်ရှိနေပြီး19ဒေသခံကြောင့်ကျန်းမာရေးဦးစီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရှိရပြီးဖြစ်များသောမြို့နယ်တွေကတော့ဟင်္ဒရာ၊မအူဝင်
ဒီကတော့အများကြီးပေါ့နော်ဟိုရင်းနှီးတရားတော့ဟိုတစ်26ခုနှစ်ဆိုရင်ဟင်းလာတစ်ခုလည်းထောင်းကြတော့အဲ့လိုမျိုးပဲအဲ့တော့မြို့မြို့တိုင်းတွေမြို့26မြို့တွေမှာဖြစ်နေတာပေါ့နေသုံးဆိုရင်နေသုံးမြို့တွေကတော့တို့တော့တုံးဆယ်ကျော်20ကျော်30ကျော်30ကျော်လောက်ဖြစ်နေကြတော့ကျွန်တော်မြို့နယ်များတွေကြတော့ပြန်မြောက်ကြည့်လိုက်လို့ပြန်ပြီးတော့ပေါင်းလိုက်မယ်ဆိုဒီဒါအများပါ ဒီကသွေးလွန်တော့ကိုယ်ဖြစ်ပွားတဲ့အကြောင်းကတော့ချင်းပေါ်ပွားတဲ့ယာနီဖြစ်လာတာကြောင့်ねပြည်သူတွေကလည်းကျန်းမာရေးအသိပညာမှာပူးပေါင်းပေါင်ဝင်မှုအားနည်းနေတာကြောင့်ဖြစ်ပါတယ်အဲ့ဒါကြောင့်ဒီနှစ်မှာတော့မြို့နယ် 26မြို့နယ်လုံးမှာကာကွယ်ရေးစီစဉ်တွေကိုအချိန်မြင့်တင်ပြီးလှုပ်ဆောင်နေတာပါအရာဝတီတိုင်းနေသားကြီးမှာအရင် 2015 ခုနှစ်တုန်းကလည်းသွေးလွန်တော့ကိုယ်ယောဂါဖြစ်ပွားမှုကအလွန်မြင့်မားခဲ့ပြီး2019ခုနှစ်မှာလည်းယောဂါဖြစ်ပွားမှုမြန်ဆန်လာနေပါတယ် ဒီနေ့မှာတော့ထူးဆန်းသွားတော့ထူးဆန်းသွားတော့မဟုတ်ပါဘူးကျွန်တော်ဒီတာရရှိတဲ့အခြေအနေကိုမူတည်ပြီးတော့ပေါ့ကျွန်တော်က17နှစ်အထက် 15နှစ်အထက်ပေါ့15နှစ်အထက်မှာလည်းဖြစ်တာတွေ့ရတယ်ပြီးတော့အဲ့မှာလည်းတည်တာတွေ့ရပါဆိုတော့ကျွန်တော်ဒီအတိုင်းချောက်ပြောမယ်ဆိုတော့ကျွန်တော်တို့ပြောရတဲ့အကြံမှာအခုဆိုရင်အသက်ပန်းချာအကုန်လုံးဖြစ်နိုင်တယ်လို့ကျွန်တော်တော့တော်တော်လေးရပါတယ်အဲ့တော့
ဒီနေ့တွင်မှာတော့အသက်15နှစ်တဲ့ယောဂဖြစ်ပွားမှုနဲ့တည်ဆုံမှုတွေပါကြောင့်တွေးလာရတာကြောင့်ကျန်းမာရေးအတွက်သတိရှိကြဖို့လိုအပ်နေပါတယ်ခင်ဗျာ။